查理亚边尼路土塔地里呢个啥尼森，没到了啥，对莫哎占便路土跑多开的，都这只阿宝宝切到呢皮塔比，爸妈们撇开的路很少来的。第一前嘛呗，印度上级一配都配尼个拉的，对莫保持路对阿龙，一面牙粉的马路卫生个很少来家的，将下牙粉阿啥个改变，牙粉尼的路很少多嘞，包个切普当熬夜来没开步。စိတ်လှရှာပြီးလက်လွတ်သွားရာပိုးဟာအရာရှိရဲ့ဥထောက်တဲ့တန်းဝင်သွားခဲ့သည်ကံကောင်းစွာနဲ့အရာရှိကမတိတလို့ပြုမှုခဲ့သည်ထို့နောက်အရာရှိလီဇာဘက်ရှောင်လာသည်လီဇာအလီနမြန်ငါးဖန်းချောင်းကိုလှန်ကလွတ်လိုက်ရာတချောင်းလုံးပြင်လေတဲ့ပြန်သွားခဲ့သည်စဉ်းစားမြန်လီဇာဟာချောင်းကိုက်စုပ်ကိုကောက်ယူပြီးမှန်ပြောင်းလို့အသုံးပြုလိုက်သည်အရာရှိကတကယ်ကိုယုံသွားခဲ့သည်ဒါပေမဲ့အရာရှိသင်္ဘောပြန်တက်ပြီးထွက်ခွာမိချင်းလီဇာကိုအမျိုးသမီးတန်ရှင်ကဲနဲ့ဝင်သွားတာမြင်လိုက်သည်လှည့်စားခံထားတာပြီးဆိုတာသိသွားပြီးချက်ချင်းပစ်ခတ်ဖို့အမိန့်ပေးလိုက်သည်ချာလီစက်တနတ်ကိုကိုက်ပြီးပြန်လှည့်တိုက်ခိုက်သည်ကြီးစံခွင်တွေမိုးလိုကျဆင်းပြီးသူ့ခြေထောက်အောက်မှာတောင်ငယ်တစ်ခုလိုစုပုံသွားခဲ့သည်အန်အောစရာကောင်းစွာနဲ့ရန်သူတွေစီကန်းပြီးစံစွာတန်းစီရက်ပြီးချာလီကိုသူတို့ကိုတန်းတူပစ်ခတ်နိုင်အောင်ခွင့်ပြုနေတယ်လို့ဖြစ်နေသည်နောက်ဆုံးချာလီကြီးကုန်းသွားသည်အရာရှိပျော်ရွှင်သွားတော့လေချာလီလက်ပုံးတစ်လုံးထုတ်ပြီးအရာရှိရဲ့ပါဆက်ထဲတန်းထန်နေသည်ကြီးမားသောပောက်ကွဲတဲ့နဲ့တိုက်ပွဲအဆုံးသတ်သွားခဲ့သည်ပောက်ကွဲမှုအချိန်ကြောင့်ချာလီလေထဲပြန်တက်သွားသည်ခေါင်းတင်မြေကျသွားခဲ့သည်နောက်ပိုင်းမှာသူတို့ရန်သူအခြေစိတ်ခံကိုရောက်ရှိလာသည်ချာလီဓာန်ကိုထုတ်ပြီးတန်ရှန်ဂျိုးကိုကက်တန်လို့ဖြတ်တယ်လို့ဖြတ်လိုက်သည်နိုင်ဝက်ကြပြီးမှအပေါက်ကြီးတစ်ခုဖောက်ပြီးတကားလဲတာမန်လေးဖွင့်သွားသည်သူအနှဲငယ်အကျန်းဖိနဲ့မိတ်ဆွေတွေကိုအတွင်းသို့ဦးဆောင်ဝင်ခဲ့သည်ဒုံးပြစ်လောင်ချကိုင်းခါတဲ့မိတ်ဆွေတယောက်တကားခောက်လိုက်သည်တကားဖွင့်တဲ့ရန်သူကိုတော့လီဇာကအစင်းသိမ့်ချိန်ထားပြီးသားဖြစ်သည်ချာလီသုံးလုံးများနေပြစ်တော်လေတစ်ချက်တောင်မထိခဲ့ပါမြားအိတ်လေကုံသွားသည်ထို့နောက်မြေပေါ်မှချက်တယောက်ကိုဖမ်းယူပြီးမြားလိုပြစ်လိုက်သည်သူတို့အချင်းတွေကဲဖို့အခန်းများတန်ရောက်ရှိလာသည်ချာလီတကားတော်ကိုတုတ်တချောင်းနဲ့ချိတ်ယူကြည့်ဖို့ကြိုးစားနေခြင်းစောင့်တက်ကကန်ကောင်းစွာအိပ်ပျော်နေခဲ့သည်နောက်ဆုံးတော့ကိုယူနိုင်ပြီးမဲ့မတော်တဆပြန်လွတ်ကျသွားသည်အချင်းတွေကိုယ်တိုင်လန်းထွက်လာခဲ့သည်တော့ကိုကောက်ယူသည်ပြန်ဝင်လာကတကားဖွင့်လာရသည်အဲ့ဒီအချိန်မှာပဲစောင့်တက်ရုတ်တရက်နိုးသွားသည်လန့်သွားတဲ့အချင်းတွေတယောက်ကသူ့ကိုပါးရိုက်လိုက်ရနံရံပေါ်ရှိအရေးပေါ်အချက်အလက်ခလုတ်ကိုမတော်တဆထိမိသွားသည်အတန်ကြားတာနဲ့ရန်သူတွေနေရာစုံကနေလိုက်လို့လှမ်းဝင်လာကြသည်